Okay, here we go. Horror movie gong gong jack that do it, right? Movie Kitchen and Horror Friday. Movie Kitchen and Horror Friday and did a review of business alone or the platform so that salam are diesel lang a two jar a boy two jar is a diesel lang a spanish a go chime so no subtitle lo lu da bo no diesel ga ga a khu lo lo se netflix ma le to to li pao ni le ga bo no di ga a yan le ji lo kaun le horror lo byo yin me horror tag go psychology horror byo go po yaw da bo no salam to khu lo ye naw kwe ma yin nyon yin ne deibe di a mya yi pa le sa ga bo diesel ga a ro Spanish guy ဆိုတော့ director လည်း Spanish director ပဲကျွန်တော်လည်း director နာမည်ကိုတော့တန်ထွက်တာဘူးဒီမှာပဲကြည့်လိုက်ပါတန်ထွက်တာလည်းမှားမှာပဲအစလမ်းအကြောင်းပြောရမယ်ဆိုလို့ရှိရင်ဒီ platform ဆိုတဲ့ဇာကားကဘာအခြေခံထားလဲဆိုတော့ the pit လို့ခေါ်တယ်ပေါ့နော်ဇာလမ်းနဲ့မှာ the pit လို့ခေါ်တဲ့ဒီထောင်ကြီးပေါ့ထောင်ဆိုတာဘယ်လိုထောင်လဲဆိုတော့အထက်တွေနဲ့ underground ထဲမှာစောက်ထားတဲ့ထောင်ကြီးပေါ့နော်ထောင်ကြီးထဲမှာသူကထောင်အလွှာတလွှာမှာထောင်သား2ယောက်စီနေရတယ်ပေါ့နေရပြီးတော့အဲ့ထောင်ရဲ့အလယ်မှာအပေါက်ကြီးရှိရပေါ့နော်အဲ့လေးတောင်အပေါက်ကြီးရှိရအဲ့အပေါက်ကနေပြီးတော့သူကတစ်နေ့ကိုတစ်ခါပေါ့နော်ဒီ platform ကြီးကဆင်းဆင်းလာပေါ့အဲ့ platform ကြီးဆင်းဆင်းလာဟာဘာလဲဆိုတော့အဲ့ platform ပေါ်မှာအစားအသောက်တွေတင်ထားတေချာကုတ်တွေနဲ့တေချာကိုချက်ထားတဲ့အစားအသောက်တွေကိုတလွှာချင်းစီတလွှာချင်းစီကိုတွန်း2မိနစ်အချိန်ပေးပြီးတော့ထောင်သား2ယောက်ကို2မိနစ်အတွင်းမှာစားပေါ့လေစားအဲပြီးလို့ရှိရင်နောက်တလွှာကိုထက်ရောက်လာမယ်နောက်တလွှာကိုထက်ရောက်လာမယ်အဲ့လိုမျိုးဟိုရှိရထောင်နေပေါ့နော်ကျွန်တော်တို့ကြည်ရတဲ့ဒီဇလန်းထဲမှာ main protagonist ဖြစ်တဲ့โกรันบ่ตู้ตู้เยดีซาลันเนี่ยนามเนี่ยโกรันบ่เนาะท่านเนี่ยก็ซ่ายောက်ล่ะบ่เนาะซ่ายောက်ล่ะပြီးတော့ตู้เยรูมเมทก็อภูยีบ่เนาะอภูยีเดียวชื่อตัวอะยิงแกอ่ะดีท่านเนี่ยก็ยောက်နေแกดูบ่เนาะอภูยีเยดีซาลันเนี่ยนามเนี่ยทรามากาซีอภูยีอ่ะซ่าပြီးတော့ตูเนี่ยตะคันเนี่ยมาอูเนี่ยบ่เนาะดีอภูยีคาแรคเตอร์ก็เลยยังใส่ဝင်ซะบ่กองเลยไอ้หลูโห2นาทีซ่าได้เฉยด้วยมาบ่เนาะดีอสาตอกดิอกงลงအကုန်လုံးနဲ့ကြိုက်တဲ့ဟာကိုစားကြိုက်တဲ့ဟာကိုစားဝင်ရှိရအောင်ဒါပေမဲ့သူကအခန်းထဲမှာဟိုမီးလုံးနှလုံးရှိရမီးလုံးနှလုံးမှာအနီအောင်နဲ့အစိမ်းအောင်နဲ့မီးလုံးနှလုံးရှိရပေါ့နော်မီးလုံးနှလုံးကနေပြီးတော့ဟိုညီသွားပြီဆိုတော့အဲ့ဒါနဲ့သူက platform ကအောက်တလောက်ထပ်ဆင်းသွားမှာထပ်ဆင်းသွားတဲ့ဟာမှာအဲ့ဒီ platform ကအစားအစာဘယ်အစားအစာကိုမှယူထားလို့မရဘူးယူထားတာနဲ့သူကဒီအခန်းထဲမှာပူလာတာမျိုးတွေအေးလာတာမျိုးတွေဖြစ်လာပြီးတော့ဟိုနောက်တော့ပူရာအောင်မှမီးလောင်တဲ့အထိပူတဲ့အဆင့်မျိုးရောက်ပြီးတော့ဖြစ်လာမယ့်ဟာမျိုးတွေတတ်မှတ်ထားပါတော့ဒီလိုသူရဲ့ rule စီနဲ့တတ်မှတ်ထားပါ The pit ထဲကိုရောက်လာဟိုရောက်လာတဲ့လူတွေကကိုကြိုက်တဲ့ပစ္စည်းတစ်ခုယူလာလို့ရပါတော့ယူလာလို့ရကျွန်တော်တို့ရဲ့ဟို hero hero Goran ကဘာယူလာလဲဆိုတော့သွားစောက်တော့ယူလာအဲ့စာဦးရဲ့အကြောင်းရတယ်အရင်စိတ်ဝင်စားပါကောင်းနော်နောက်ပိုင်းရောက်လို့ရှိရင်ဒီဇလန်ထဲမှာဒီဟို story line ကိုလည်းသူကထည့်တာဆိုတော့ဒီ platform စကားကအရင်သူကြည့်လို့ကောင်းတယ်ပေါ့နော်သူက horror ဆိုတာတစ်ခုသူကပို့ပြီးတော့အဓိပ္ပာယ်ကြီးအများကြီးရှိရလို့ပြောလို့ရတာပေါ့တော့ပြောရမယ်ဆိုလို့ရှင်အခုလောလောဆယ်ကဘာမှဖြစ်နေတဲ့ပြဿနာတွေနဲ့လည်းဟိုသွားပြီးတော့ related ဖြစ်နေတယ်ပုံစံမျိုးကကျွန်တော်ကြည့်ပြီးတော့မှအော်ဒီလိုဟာမျိုးတွေလည်းဖြစ်ကောင်းဖြစ်နိုင်တာပဲဆိုတဲ့ဟာမျိုးဒီစဉ်းစားလို့ရတယ်နော်နောက်ဘယ်လိုလဲဆိုတော့သူက director ကဒီဇလန်ရဲ့ storytelling ပြောတဲ့နေရာမှာဒီကျွန်တော်ကတော့ဒီ storytelling မျိုးလေ့လာတဲ့လူတယောက်အနေနဲ့ဒီဇာကားထဲမှာဘာကိုသွားတွေ့ရလဲဆိုတော့heroes journey ကိုပြောထားတဲ့ဟာတော်တော်လေးကိုကောင်းတယ်ပေါ့နော်လူတယောက်ရဲ့ character ကိုဖြည်းဖြည်းချင်းဖြည်းဖြည်းချင်းစီပြတ်သွားတဲ့ဟာဒီလူဘာကြောင့်ဒီလူဖြစ်လာတဲ့ဆိုတဲ့ဟာမျိုးဒီလူရဲ့
ဘလို့ကြောင့်ပြောင်းလဲပြောင်းလဲပြောင်းလဲသွားတယ်ဆိုတော့အဆင်းတွေပါသူကတစ်ခုချင်းစီကိုတည်တည်ချာချာလေးပြရတာပြီးတော့ဒီဇာကားကစိတ်ဝင်စားဖို့ကောင်းတယ်ဆိုတာ production design တွေလည်းကောင်းတယ်ဗောနော production design တွေ budget တုံးထားတဲ့ဟာလည်းစဉ်းစားကြရတော့ကောင်းတယ်ကျွန်တော်လည်းဒီဟိုဟာ budget block တုံးထားတယ်ဆိုတဲ့ဟာမျိုးတော့ Rotten Tomato တို့လိုဘာလို့မှတော့ကြည့်တော့ရှားရှားဒါပေမဲ့တေချာအတိအကျတော့မတွေ့ဘူးနော်ဘာလဲဆိုတော့သူကဇာလန်တစ်ခုလုံးမှာ concrete ခန်းထဲမှာပဲ concrete ခန်းတစ်ခုထဲမှာပဲတော်တော်များများဒီ concrete ခန်းထဲမှာပဲဖြစ်နေတဲ့ဟာတွေပဲပြနေတယ်ဗောနော်ဒီ platform သွားနေတဲ့ဟာနဲ့ဒီပြီးလို့ရှိရင်သူကတုံးထားတဲ့ဟိုဟာတွေကကာလာတုံးနေပါလေဆိုလို့ရှိရင်လည်းကာလာကို desaturate တွေလုပ်ထားတဲ့ဟာမျိုးတွေရှိတယ်ပြီးတော့ color grading လုပ်ထားတဲ့ဟာမှာစိတ်ဝင်စားဖို့ကောင်းတယ်ဗောစိတ်ဝင်စားဖို့ကောင်းတယ်ဆိုတာသူကကြည့်နေရတဲ့ဟာဟို nightmare လို့ဖြစ်နေပါဘောဟောအိမ်မက်ဆိုးတစ်ခုလို့ပို့ဖြစ်နေဒီကြည့်တဲ့လူရဲ့ခံစားမှုတော့မလိုဘူး horror ဆိုတာတရေတွေစီဟိုဟာတွေပါမ horror မဟုတ်ဘူး horror တရေတွေထက်လူတွေကပိုကြောက်ရှာကောင်းနေဆိုတဲ့ဟာမျိုးလေပြထားတဲ့ထဲမှာပါတာပါဘာဖြစ်လို့ဆိုတော့သူကဒီဟိုဒီ pig ဆို the pig ဆိုထောင်ကြီးတစ်ခုလုံးကဟို structure ကြီးတစ်ခုပေါ့ကျွန်တော်တို့ society တစ်ခုလုံးကိုစဉ်းစားမယ်ဆိုလို့ရှိရင်ဘယ်လိုလဲဆိုတော့တော့ဒီဇာကားမှာတချို့စကလုံးလေး dialogue လေးပြောထားတဲ့ဟာကြီးဆိုလို့ရှိရင်လည်းအရင်ကောင်းတယ်ပေါ့နော်အဲလူလက်၃မျိုးပဲရှိရပေါ့အပေါ်မှာရှိရလူရအောက်မှာရှိရလူရဟိုအပေါ်ကနေအောက်ကိုကြာသွားတဲ့လူတွေအဲ့လိုပဲရှိရဆိုတဲ့ဟာမျိုးတွေပြောထားတဲ့ဟာမျိုးတွေ dialogue လေးတွေအဲလည်းအရင်ကောင်းတဲ့ဟာကြီးရှိရ society ထဲမှာပေါ့နော်လူတယောက်ရဲ့ရွေးချယ်မှုကတခြားလူတွေပေါ့ဘယ်လိုတွေတက်ရောက်သွားနိုင်တဲ့ဟာမျိုးတွေရှိရဆိုတာသူကဘာလဲဘာကြောင့်လဲဆိုတော့ပထမဆုံးဒီ platform က level 0မှာရောက်နေတယ် level 0ကဒီအစားတောက်တွေကိုဟိုအကုန်လုံးစီစဉ်ပြီးတော့ platform ကိုစပြီးချလိုက်တယ်ချလိုက်တဲ့ဟာမှာ level 1ကိုရောက်တဲ့လူကတော့အကောင်ဆုံးစားရတော့အမြင့်ဆုံးကိုရောက်နေတဲ့လူကအကောင်ဆုံးစားရတော့အကောင်ဆုံးစားရတယ်ပြီးတော့ဖြည်းဖြည်းနဲ့အောက်ကိုဆင်းဆင်းဆင်းလာတဲ့အချိန်မှာအကောင်ဆုံးစားရတယ်ဆိုရင်လည်းကောင်းကောင်းမွန်မွန်စားတဲ့လူတွေရှိသလိုကောင်းကောင်းမွန်မွန်စားပဲနဲ့ဖြစ်သလိုပြက်သလိုအတင်းကြီးလောဘတကြီးနဲ့စားတဲ့လူတွေအဲ့လိုမျိုးရှိတဲ့ခါကျတော့ level 50လောက်ရောက်တဲ့ချိန်မှာအစားတောက်တွေကအကုန်လုံးစုပ်ပြတ်တက်ပြီးတော့မရှိတော့တလောက်ဖြစ်သွားတာပေါ့နော်ပြီးသွားတဲ့ဟာမှာသူကအဲ့ဒီထက်အောက်ဟိုငိတ်သွားတယ်ဆိုလို့ရှင်ကအောက်မှာသူကအခန်းထဲမှာရှိတဲ့လူချင်းချင်းတော့ပြန်စားနေတဲ့ပုံစံမျိုးတွေရှိတယ်ဆိုတော့အဆင်မျိုးရောက်သွားနိုင်တယ်ဆိုတာပေါ့နော်တကယ်လို့သာအပေါ်ကလူကလည်းကိုစားနေနိုင်တော့ကြီးပဲစားမယ်အဖြစ်ဖြစ်နေအောက်ကိုဟိုအောက်ကလူကလည်းဖြစ်ဖြစ်နေစားဒါဆိုလို့ရှိရင်သူကဒီ platform တစ်ခုလုံးပေါ်မှာရှိတဲ့စားတောက်တွေကထောင်ထဲမှာရှိတဲ့လူအားလုံးဒီပါစားနိုင်တဲ့အနေအထားမှာရှိရအောင်ဒါပေမဲ့လူတွေရဲ့လောဘနဲ့ကိုကဟိုဒီဒုက္ခရောက်နေပြီဆိုလို့ရှိရင်ကိုရဲ့ဒုက္ခကဒါရေကြီးဆုံးလို့လူတွေကမြင်ရတဲ့ခါကျတော့ကိုပဲဟိုစဉ်းစားတာပေါ့သူများကြီးဖြစ်ပြနေတာကိုဆက်မစီရောမစဉ်းစားတော့နဲ့ကိုပဲစဉ်းစားပြီးတော့ဟိုကိုစားဖို့ပဲအရေးကြီးတာဖြစ်သွားတာပေါ့အဲ့လိုမျိုးကြီးဒီဇာတ်ကားထဲမှာအဲ့လို message ပေးထားတဲ့ဟာအရန်ကိုကောင်းတဲ့ဟာရှိတယ်နော်ဒီပြီးခဲ့တဲ့ရက်ပိုင်းတွေတော့ဆိုလို့ရှင်စူပါမားကတ်တွေမှာဟိုလူတွေအများကြီးပစ္စည်းဝယ်တဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဝယ်တဲ့ဟာပတ်စံအများကြီးရှိတဲ့လူကတော့အများကြီးဝယ်နိုင်တာပေါ့အဲ့လိုမှမဟုတ်ပဲကိုလူတလောက်ပဲဝယ်ရဆိုလို့ရှင်တော့လူအလုံးတယောက်ကိုအနည်းဆုံးတစ်ခုလောက်စီတော့ရာကောင်းရနိုင်တဲ့ဟာမျိုးတွေရှိရဲ့ပုံစံမျိုးတွေပေါ့ဒါမျိုးတွေတွားပြီးတော့ထင်ဟပ်တဲ့ဟာမျိုးတွေမြင်ရတာပေါ့အရန်ကောင်းပါလေကြည့်ရအရန်သဘောကျတဲ့ဇာတ်ကားတွေမှာပါပါနော်အခုဒီ2020ထဲမှာကြည့်ဘူးတဲ့ထဲမှာပေါ့ဒီဇာတ်ကအခုဆိုလို့ရှင်တိုရန်တိုဖင်ဖက်စတီဗယ်မှာလည်းသူကဆုတွေလည်းပရီမီယာအဲ့မှာပြတာဆိုတော့အဲ့မှာလည်းသူကဆုတွေလည်းအများကြီးရတာပေါ့parasite ပြီးတော့နောက်တကားဒီတကားလို့တော့ပြောလို့ရတယ်ဗောနော်အဲအကြောင်းကျွန်တော်လည်းဒီတကားလေးကို review လုပ်ပြရဲဆိုတာတကယ်ကိုကြည့်နေတဲ့ဇာတ်ကားလို့ထင်တယ်ဗောနော်တကယ်ကိုကြည့်နေတဲ့ဇာတ်ကားတကယ်ဟိုဖြစ်လာတဲ့ပြဿနာကြီးရှိလာတယ်ဆိုလို့ရှင်လူတယောက်က survive လုပ်ရအောင်မဟာမျိုးကြောက်ရှင်ကိုအကြောင်းကိုပဲစဉ်းစားကြကိုပဲစဉ်းစားကြပြီးသွားလို့ရှင်အဲ့မှာလူရဲ့ character အမှန်ကြီးပေါ်လာတာဗောနော် tramagazi ထောင်ထဲဝင်လာတဲ့ကျောင်းနေပါတယ်ဆိုလို့ရှိရင်လည်းသူ့ရဲ့ဇာလန်ဖြစ်တဲ့ဟိုသူ့ဒီထောင်ထဲကိုရောက်လာတဲ့ဇာလန်ကိုပြောပြတဲ့အချိန်မှာရောရာဒါပေမဲ့အဲ့ဒါလည်းသူကအချောင်းကိစ္စတစ်ခုကိုသူက throw ထားတဲ့ပုံစံမျိုးဖြစ်နေတာပေါ့
အဲ့လိုမျိုးကိစ္စရအများကြီးပါပြီးတော့ဒီထောင်ကြီးတစ်ခုလုံးကို system ကြီးတစ်ခုအနေနဲ့ကြည့်မယ်ဆိုလို့ရှိရင်အပေါ်ဆုံးမှရှိနေတဲ့လူတွေကဒီဟာကြီးကို system ကြီးကိုဖွဲ့စည်းထားတဲ့လူတွေကဒီအစားအသောက်တွေချပေးနေတဲ့လူတွေပေါ့နော်သူတို့ကအောက်အောက်ဆုံးမှဘာဖြစ်နေဆိုတာတေချာမသိကြဘူးတေချာမသိကြဘူးအောက်ဆုံးမှအကုန်လုံးတက်ဖြတ်ပြီးတော့ဟိုအချင်းချင်းနေစားနေတဲ့အဆင့်မျိုးတွေတောင်မှရောက်နေတဲ့ဟာမျိုးတွေရှိတယ်ဆိုတဲ့ဟာမျိုးတွေကိုအပေါ်ဆုံးမှရှိတဲ့လူတွေကတော့မသိကြဘူးသူတို့ကတော့သူတို့ရနေတယ်သူတို့စားနေရတယ်ဆိုတဲ့ဟာနဲ့ပဲဟောပြတာပေါ့နော်ဒီတန်းမှာအဲ့လို plot twist တွေကလည်းအများကြီးပါတယ် plot twist တွေလည်းအရင်ကောင်းတဲ့ဟာမျိုးတွေရှိတယ်ဒီဇာတ်က story telling မှာတော်တော်ပညာသားပါပါလေးပြောထားတဲ့အထဲမှာလည်းပါတာပေါ့နော်ဇာတ်လမ်းကိုကြည့်တဲ့ပုံစံကြည့်တဲ့ပုံစံမှာဟိုလိုလဲဆိုတော့တချို့တော့လူတော်တော်များများတော့ entertain နေနေပဲကြည်ကြတာဟာမျိုးရှိရပါတော့ကျွန်တော်တို့ကတော့ဒီဇလန်းတွေကိုကျွန်တော်တို့ကလေ့လာစရာအနေနဲ့ကြည်ရပုံစံမျိုးတွေလည်းရှိတော့ကြည်ဆိုတာဒီများသောအားဖြင့်ဇလန်းတွေကနေပြီးတော့တင်ယူလို့ရတဲ့ဟာတွေအများကြီးရှိတော့ platform ဇကာကိုကြည့်မယ်ဆိုလို့ရှိရင်တော့ platform ဇကာ rating မှာ rating မှာဆိုတော့ဒီဇကာထဲမှာတွေ့တဲ့တန်ရောကိစ္စတွေအများကြီးပါတယ်ဗျာနော်ပြီးတော့နောက်တစ်ခုကြိုပြောထားနေတာသမင်းစားအနေနဲ့မကြည့်တာပိုကောင်းမယ်လို့ထင်ပါတယ်အခုကျွန်တော် review ပြပခဲ့တဲ့ platform ဆိုတဲ့ဇာကာအရင်ကိုကြည့်လို့ကောင်းပါတယ်ပုံမှန် entertain အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ကြည့်လို့ကောင်းလို့ထဲထဲဝင်ကြည့်မယ်ဆိုလို့ရှိရင်ပိုတော့ကောင်းနေတာပေါ့နော်ပြောချင်းတဲ့ message တွေကအရင်အဓိပ္ပာယ်ရှိတဲ့ဟာတွေပါတယ်ဆိုတော့အာဒါတော့ကျွန်တော်ဒီ platform ဆိုတဲ့ဇာလန်ကို movie review ပြောပြသွားတာပါအခုလို movie review တွေကိုပတ်စင်ကြည့်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ movigation page လေးကို follow ထားလို့ရှိရင်အပတ်စဉ် movie review တွေကြည့်ရမှာပါကျွန်တော်ရဲ့ movie review တွေကို YouTube မှာကြည့်နေတယ်ဆိုလို့ရှိရင်လည်း YouTube channel ရှိပါတယ် YouTube မှာလည်း follow လုပ်ထားလို့ရှိရင်တော့အပတ်စဉ် movie review တွေကြည့်ရမှာပါ Okay See ya